ตะมิเลียตะตะมิเลียตะปฐมอุ้งซ้อมจ่อญาเอ็งบ่วิดีโอเนี่ยจ่อญาจีอ่ะတော့ခမောက်ဆိုတော့ဘဝရဲ့အမှတ်တရားဖြစ်တာပေါ့เนาะကိုမွေးထားတဲ့တမိเลียဒီမှာခုလုံမျိုးချစ်စရာအရွယ်လဲရောက်လာပြီဆိုတော့ဟာကြတော့အခုအလုပ်တွေလည်းမေမေလောက်တလို့မျိုးလောက်ရတယ်တမိเลียလည်းဝါသနာပါဆိုတော့ပြင်ပန်းမှာပဲစိတ်ပူတာပေါ့เนาะကိုပြင်ပန်းတလို့မပြင်ပန်းစီကြုံပေါ့ကိုရောကလည်းဒီလိုပဲဘဝအတွက်အရေးကြီ
ตัวเจ้าเนี่ยเปลี่ยนมาเนี่ยยောက်ဖြစ်သွားပြီเนาะအဲ့ဒါဟုတ်ပါဘူးသူကဓမ္မရှိပြီးစေတနာအပြည့်နဲ့ထဲလောက်ခဲ့တယ်ဆိုတော့အရန်ကိုစိတ်ကောလူဝပြင်မှန်းခဲ့တယ်ဘဝမှာမောခဲ့ဒါပေမဲ့သမီးလေးကြရင်တော့မမောစေချင်ဘူးဒါပေမဲ့ဝါသနာပါဆိုတော့အော်ခါလီတော့လေလင်ဒီလိုမျိုးလောက်ပါစေလေးပေါ့အဲ့လိုမျိုးပေါ့သူကကြောင်းလဲတစ်ဖက်နဲ့ဆိုတော့เนาะသမီး จนญาเปลี่ยนมาเนี่ยยောက်ဖြစ်သွားပြီเนาะအဲ့ဒါဟုတ်တယ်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 မိရောပေါ့ဟုတ်တယ်ဟုတ်တယ်သူကအခု 23ตอไล่ตาแล้วไม่มีก้าตะโลก้าตะเต้ว่าดามาเตเสียนี่ปุ๊บแล้วไปย่าเลยเปล่าเลยอ่ะดาบอกลีนี่สรุปอมีแท้แล้วมัญญาก้าวเนี่ยอมีแท้แล้วปูพี่แล้วมาโหอติอะคู่ขึ้นแล้วสรุปอติปัญญาแล้วปูพี่จ่วยว่าเลยปัญญาแท้แล้วปัญญาแท้สรุปอมีแท้တော့อสัสสะยะๆตามมาเว้ย ညံကောင်းတာ哦ဒါပေမဲ့လို့ပြောပြမယ်ဝါသနာပါပေမဲ့လို့လေသမီးလေးကသမီးလေးဟိုပပားဘက်ကနဲ့ဆိုတော့ပညာကြီးကိုပဲဦးစားပေးရဲ့ဆိုတော့သမီးလေးကပညာကြီးဘက်ဖက်သွားမှာပါဟိုငယ်လေးတည်းကတူတူကဟိုကိုယ်နေစပြီးစောင့်နေကကိုယ့်ရဲ့အနာဂတ်လေးမှာလေသူ့အဲ့လိုမျိုးလေးဖြစ်စေချင်ခဲ့တာကိုတို့မျိုးပဲမဖြစ်စေချင်ဘူး ပြန်မှန်းလို့ဒါပေမဲ့လို့လေသူလဲဒီခုចောင်းလေးရလဲဒီလိုစနေတနင်္ဂနွေပိတ်မှာပဲတခါတလေလေးလှုပ်တယ်ဆိုတော့အရန်ကြီးလဲသူကဟိုမင်းသမီးဖြစ်မှသမီးကတော့မင်းသမီးဖြစ်မှဆိုတော့စိတ်အဲ့လိုတော့မရှိပါဘူးသမီးလှုပ်မယ်เนาะဓာတ်ပုံရိုက်တာလာပါလောက်ပဲသူကတော့ဝါသနာပါတာပါဒါပေမဲ့ဒါလေးကြီးကျတော့လဲကန်းလန်းလာတာသမီးလေးရဲ့ဒါလေးတွေကတော့မိမိတို့ဘဝမှာငယ်တုန်းကလဲမိမိကဒါရင်နဲ့န
มันเลิกเชื่อเป็นแม่นาตีเลยเป็นแม่นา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 เลยเป็นแ
ဒီလိုမျိုးပညာတော်တော်ဘယ်လိုပဲဖြစ်ဖြစ်ခုံယူရတယ်ဝမ်းလဲဝမ်းတာတယ် ကိုရီးယား ဒီလိုမျိုးစားတွေမလိုက်နိုင်ခဲ့ဘူး ကိုရီးခေတ်တုန်းကလည်းဒီလိုမျိုးပညာရွရွချွန်ချွန်နဲ့အားသက်တရောမရှိခဲ့ဘူးပေါ့ ပြီးမှနောင်သားရလို့လဲကိုကဒီစီးပွားရေးလိုင်းဘက်ကိုဒီအနုပညာလိုင်းဘက်ကိုရောက်နေပြီဆိုတော့သမီးလေးကအခုလိုမျိုးညံလဲရန်ကောင်းနဲ့စားလဲဘက်စုံတော့အားကစားရေးလဲတော့တယ်အနုပညာမှာလဲဒီလိုမျိုးလေးတွေသူကြိုးကြိုးစားစားငယ်ငယ်လေးနဲ့ပြင်ပန်းခံပေးတယ်ပေါ့လုံနိုင်တယ်ဆိုတော့သမီးတို့ကိုပို့ပြီးမေရကုန်ယူပါတယ် ပြောပြမိခြင်းလဲဆိုဒါကလေးတွေရဲ့တဘာဝဆိုငယ်တုန်းဆိုရင်ဘာမှမဆိုလှုပ်ချင်တယ်ဒါလူတိုင်းကလေးတိုင်းဖြစ်တယ်ငယ်တုန်းဆိုရင်ချင်းလဲဆိုချင်တဲ့အနုပညာလဲဝါသနာပါစလဲတင်ချင်တဲ့ကစားတာလဲမှတ်တယ်သူများဆက်ပင်စီလဲစီးချင်တဲ့ချက်တောင်ရိုက်လဲရိုက်ချင်ဒါကလေးရဲ့တဘာဝသူကြီးလာတဲ့ခါကျမှအသက်16နှစ်ပြည့်ပြီဆိုမှသမီးလေးတကယ်တကယ်တမ်းဘာဝါသနာပါတာလဲပညာကြီးရောဘယ်လော
ဟုတ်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 
Okay, I'll let you sit in my shoe. Okay, you too.